တာဂီရာမြို့နယ်မှာအသက်ခံရတယ်လို့ယူဆတဲ့အသက်6နှစ်အရွယ်ကလေးငယ်ရဲ့အမှုမှန်အမြန်ပေါ်စီခြင်းတယ်လို့တိတ်ဆုံးသူရဲ့မိသားစုဝင်တွေကပြောပါတယ်။ခိုင်ပန်းသူပေးပို့ထားပါတယ်ခင်ဗျာ။ တာဂီရာမြို့နယ်မှာလူပြောက်တိုင်ကြားထားခဲ့တဲ့အသက်6နှစ်အရွယ်ကလေးငယ်ရဲ့အလောင်းကိုအေဘီလာ20နှစ်နေ့ကဒေါဘုံချောင်းနှစ်ပေးမှာပြန်လည်တွေ့ရှိခဲ့ပါတယ်။ပြန်တွေ့ရမှာကလေးငယ်မှာခေါင်းပြက်နေခဲ့ပြီးခေါင်းနဲ့ကိုတခြားစီပြန်တွေ့ခဲ့ရတာဖြစ်ပါတယ်။ခုလိုတက်ခံရတဲ့ပတ်သက်ပြီးအမှုမှန်အမြန်ဆုံးပေါ်စီခြင်းလို့သိဆုံးသူကလေးငယ်မိခင်ကပြောပါတယ်။မနေ့ရက်နေ့ပြီ
你这个好美的。好美的，这么漂亮不？第一个那些嘞，你妈不行，我都弄不来。他没有人去洗的了不？这马路也这样子呢，大年大下边是吧？俺都不舒服。သက်ခံရသူကလေးငယ်မှာတာကေရမြို့နယ်နှစ်မြောက်ရက်ွက်တရာယုံတလန်းထဲမှာနေထိုင်သူဖြစ်ပါတယ်ခုလိုကလေးငယ်အားကောင်းဖြတ်သက်ခံရပြီးနောက်ပိုင်းမှာရက်ွက်ထဲကကလေးမိခင်တွေအနေနဲ့စိုးရင်ပူပန်မှုတွေရှိနေရတယ်လို့ရက်ွက်ထဲကကလေးမိခင်တွေကပြောပါတယ်ကျမအနေနဲ့ကတော့ပြောပြချင်တာမိဘတွေကပေါ့နော်ကလေးတွေကိုအခုစောင့်ရှောက်နေတဲ့ကြားထဲမှာအခုဖြစ်နေတဲ့အမှုတွေရာဇဝတ်မှုတွေကကြားနေရတာတွေကအရန်ပြတော့ကိုကလေးတွေကိုကိုရင်ကုန်းပေါ်ထားပြီးတော့အခုဒီအမှုကိုလည်းမဘလို့ဖြစ်စေချင်လဲဆိုအမြန်ဆုံးပေါ်ချင်တယ်ဘလို့ဖြစ်လို့ဆိုကလေးတွေရဲ့ခံစားမှုကလေးတွေဆိုအခုကြီးလန့်စားစားအရန်ကြောက်ရွံ့နေကြတော့ကိုသားလေးကိုရင်ဦးမကွာပေါ့ကိုမှလည်းတားသမီးရှိရပဲအဲပိုင်ဝင်းညာကလေးတွေလည်းဒီလိုပေါ့မျက်စိချင်းမှမြင်တွေ့နေလို့ရှိရင်အဝေးကြီးထွက်မသွားအောင်ဟုတ်တယ်မလားမျက်စိအောက်မှနေအောင်ဒီလိုပဲပေါ့ရင်ရတဲ့နှစ်ဆသုံးဆလောက်ပို့ပြီးကိုကကလေးကိုထိန်းရတာပေါ့တာကတာမြို့နယ်မှာကလေးပြောက်အမှုဖွင့်ထားပေမဲ့လည်းကလေးငယ်ကိုဒေါဘုံပတ်ချက်မှပြန်လည်တွေ့ရှိတာကြောင့်ဒေါဘုံမြို့နယ်ရဲစခန်းကအမှုကိုဆက်လက်ကင်တွယ်နေတာဖြစ်ပါတယ်လက်ရှိမှာတော့အမှုကိုစုံစမ်းစစ်ဆေးဖော်ထုတ်နေသေးပဲလို့ဒေါ်ဘုံမြို့နယ်ကရဲမှုကပြောပါရယ်ကျမခိုင်ပန်းနူပါ